เชียนาเต็มมีโซบังเรก้ามิวเนียมีอาบยามาย่ามาทัวร์ไม่ทุกยันทาวีพี่เป็นไหมแม่นาลีมิวมาโรโอโกสังไหยกาซาลูมันก็กูนายยานียันนี่ตู้นายกวยที่นี่เป็นเชิงดีบ้าเพียงทักกันกันแต่ไม่หนุ่ยทุกยันลาบาร์เลยถ้าหาลูรุยจูซีบ้าอุลลูชูบีตูรูโกสังเจนีเรตูรูโกแฟนซีนิ่งนิ่งเจเนจูเอจัตตาพี่เดลูแม่นาลีตังอาตมกาตบิสจังมาปาวเนตังอารอดบ้ากาวีบันทักยาบาร์เลยซินนามาไม่ได้บาเลยก็รอดีๆเลยเนเน่อดันเลยบาเลยเนเน่จ้าเนาะตะชู่ดะแลนนี่เจ้าหมูดีๆ FD นาวซันนาเปียได้ข้างทางดูเนี่ยบายนี้ดิดีข้างทางบายนี้ดิกูเลยตูรู้โหอฉิงแก่นัดท่าซะตูรู้ชาลุล่วยล่ะบ่อเปลี่ยนถั่วละได้คาจารอเลยเปลี่ยนถั่วเองน้องปิ่ม่งหลุบอกท่าล่ะโหไอ้นี่จารอตะบိတ်ดิบาดิเนี่ยแก่นัดฉิงมาถั่วละแกตูรู้บาลุลุตูรู้อ่ะอุบริยะตูรู้ทุบได้อุบริยะตูรู้อ่ะอํานผิดนี่ปิ่ไล่ลุเลยตูรู้ตัวกะอุบลีชูพ่อยาไม่อยากพูดซะเลยอนิจาမျိုးတွေလေသူတို့ခံပြီးอยู่တယ် ਨੇ ดูပါတယ်စစ်ကောင်စီဟာကိုဗစ်ရောဂါကူးစက်ပြန့်ပွားတာတွေကိုအကြောင်းပြပြီးမန္တလေးမြို့ခုနှစ်မြို့နယ်ရှိတဲ့အနက်အောင်မြေတာဆန်းချမ်းရည်တာဆန်းမဟာအောင်မြေချမ်းမြတာစီပြည်ကြီးတခုမြို့နယ်တွေမှာနေထိုင်သူတွေကိုဇူလိုင်၁ရက်ခရဲကနေအိမ်မှာသာနေထိုင်မှုနေထွက်ချိန်ကန့်သတ်ချက်တွေထပ်တိုးလှုပ်ဆောင်လာတာဖြစ်ပါတယ်ပန်း73စီငွေကြေးဝန်ဆောင်မှုလုပ်ငန်းစားတောက်ကုန်နဲ့ဆေးဆိုင်တွေသာဖွင့်လွှင့်ခွင့်ရရှိပြီးကျန်တဲ့ဆိုင်တွေတော့ပိတ်သိမ်းထားရမှာဖြစ်ပါတယ်။ထွက်ခွင့်ရရှိတဲ့မော်တော်ယာဉ်တွေဟာလည်း stay home သတ်မှတ်ထားတဲ့မြို့နယ်တွေထဲမှာဆိုရပ်နာခွင့်မရှိဘဲဖြတ်တန်းပေါင်းနေမှုညွှန်ကြားထားပါတယ်။ဒါ့အပြင်အဓိကလမ်းမကြီးတချို့ကနေသာတောလာခွင့်ရရှိမှာဖြစ်ပြီးသက်ဆိုင်ရာမြို့နယ်အုပ်ချုပ်ရေးမှုအဖွဲ့တွေရဲ့အစီအစဉ်ကိုလည်းလိုက်နာရမယ်လို့ဆိုပါတယ်။COVID-19 ရောဂါအပြင်ဆက်အနာသိမ်းမှုကြောင့်လူတို့ရဲ့စီးပွားရေးကျဆင်းနေချိန်မှာအခုလိုနေထွက်ချိန်ကန့်သတ်မှုတွေကြောင့်စားဝတ်နေရေးတွေပုံမှုခက်ခဲလာတယ်လို့ချမ်းမြသာစီမြို့နယ်တွေကပြန်ကြားစည်းတစ်ခုမှာဟင်းသီးဟင်းရွက်ရောင်းနေတဲ့ဈေးသက်တူကအခုလိုပြောပါဗျာစားဝတ်နေရေးထိခိုက်တာဝင်ဒီမလေးရေအမတို့ကဟိုလိုစားဝတ်ဝယ်ရပါတော့ဒီပြင်ချားနာရင်ကုဟိုကြမရတော့ဘူးအဲ့လိုတွေကုဟာဒါဒီမလေးတို့အမတို့ကရင်းရလားမရလားမသိသေးဘူးရောင်းလာရောင်းနေရကုတောင်းလောင်းနေသိမ်းရတော့မှာ၈နာရီခွဲအနာဒိုင်မီဂရဲကမန္တလေးမြို့မှာဆန္ဒပြစစ်ကြောင်းတွေနေ့စဉ်ထွက်ပြီးဆေးအာဏာရှင်ကိုစန့်ကျင်လျက်ရှိသလိုစစ်ကောင်စီဘက်ကလည်းဖမ်းဆီးအရေးယူမှုတွေရှိနေသေးပါအခုလိုကန့်သတ်မိန့်တွေထုတ်ပြန်လာတဲ့ကြောင့်လူသွားလာရှင်းလင်းသွားချိန်မှာအရက်ဝတ်ဝတ်ထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကအိမ်စည်းကားတွေနဲ့ဆန္ဒပြလူငယ်အချို့ကိုရှာဖွေဖမ်းဆီးတာတွေပုံမှုလှုပ်လာခဲ့ပါတယ်ဩဂုတ်လ16ရက်ညနေပိုင်းကလည်းအရက်ဝတ်တွေအိမ်စည်းကားတွေနဲ့ချောင်းမြောင်းပြီးမန္တလေးတပ်ပေါင်းစုတပိတ်ခေါင်းဆောင်ကိုကားနဲ့တိုက်အကြမ်းဖက်ဖမ်းဆီးသွားခဲ့ပါတယ်စစ်ကောင်စီရဲ့ရွေကျန်တဲ့လှုပ်ဆောင်ချက်တွေဟာစန့်ကျင်တော်လှန်သူတွေကိုနှိမ်နင်းမှုဥတီနေပေမဲ့မန္တလေးတပိတ်စစ်ကြောင်းတွေကတော့ဆက်ထွက်နေမှာဖြစ်ပြီးအစိုးဆုံးထိမျှော်လင့်ထားတယ်လို့မန္တလေးတပ်ပေါင်းစုတပိတ်စစ်ကြောင်းကလူငယ်တဦးကအခုလိုပြောပါတယ်ကျွန်တော်မနိုင်မချင်းတော့ထွက်နေမှာပါဒါကြီးဟိုဒါကြီးမပြီးမချင်းကျွန်တော်တပိတ်စစ်ကြောင်းတွေကရေးရင်းပေါ်မှာရှိနေမယ်နောက်ခက်ခဲမှုတွေကတော့အခုထပ်ပို့ပြီးတော့အရှိပို့ခက်ခဲမယ်လို့လည်းအစိုးဆုံးကလည်းမျှော်လင့်ထားတယ်စစ်ကောင်စီကဈေးဝယ်ချိန်နဲ့ပြင်မထွက်ချိန်တွေကိုကန့်သတ်ထားတာဖြစ်ပြီးတကယ်လို့အဲ့ဒီအချိန်မှာအပြင်ထွက်ခွာမယ်ဆိုရင်တော့တရင်တော်ကိုတဦးနှုံးနဲ့ဈေးဝယ်ကတ်နေမြေကျော်ကွင်းကတ်တစ်ခုခုပါမှသာထွက်ခွာရမယ်လို့ဩဂုတ်လ23ရက်ထုတ်ပြန်ချက်မှာပါရှိပါတယ်။ဈေးရရုံးလုပ်ငန်းနဲ့ကျန်းမာရေးကိစ္စကလွဲလို့ကန့်သတ်ထားချိန်မှာအပြင်ထွက်ရင်ဥပဒေနဲ့အညီထိရောက်စွာရေးယူသွားမယ်လို့ထုတ်ပြန်ထားပေမဲ့လည်းဘလို့ရေးယူမယ်ဆိုတာကိုတော့ရှင်းရှင်းလင်းလင်းဖော်ပြမထားပါဘူး။မြေပြင်မှာတော့ဒဏ်ကျင်းငွေဆောင်ခိုင်းတာအကြမ်းဖက်ဖမ်းဆီးတာတွေရှိနေတယ်လို့သိရပါဗျ။စစ်ကောင်စီရဲ့လုပ်ရက်တွေဟာပြည်သူအပေါ်မှာမတရားမှုတွေပိုများလာနေပြီးစားဝတ်နေရေးအတွက်ကြောက်နေလို့မရတော့ဘူးလို့ပြန်ကြဆေးတဲ့ကဆိုပါတယ်။မတရားမှုတွေများနေပြီပေါ့ဒီမလေးရဲ့ဒီပြည်သူလူထုလည်းတရားနှိပ်ပိုက်ညှိမှန်းနှိပ်စက်နေရတယ်ဒီမလေးမမတို့လည်းပြန်ဒီမလေးလည်းသိတယ်လေ။မမတို့ကကျတော့ပြည်သူလူထုဆိုတော့ပြည်သူလူထုတိုင်းပဲနေရလေဘာမှလည်းမလုံနိုင်ဘူးလေ။တို့မတရားရတော့များနေပြီမလေး။ကြောင်းစိတ်ကတော့ဝင်လဲဝင်တယ်ဝင်လဲဝင်ဘူး။အဲ့လိုအေးလွတ်တက်လာနေသွားမှာပဲ။တို့ကဒီနေရာရှိရင်ဟိုနေရာကွင်းသွားမှာပဲ။စားဝတ်နေရရှိသေးလေညီမလေး။တို့တို့ထိုင်းကြောင်နေလို့မမတို့စားဝတ်နေရမရှိဘူးညီမလေးရဲ့အဲ့လိုတွေ။ကိုဗစ်ကြောင်းများချက်နဲ့အမိန့်တွေထုတ်ပြန်ခဲ့တာဟာပြည်သူတွေကိုလိမ်လည်လှည့်စားရတာဖြစ်ပြီးစစ်ကောင်စီအနေနဲ့ကိုဗစ်ရောဂါကာကွယ်ထိန်းချုပ်ရေးကိုလှုပ်ဆောင်မှုအမှန်ကန်တဲ့စေတနာမရှိခဲ့ဘူးလို့တန်ခါတမကတပိတ်စစ်ကြောင်းရဲ့တန်ခါတော်တပါးကဝေဖန်ထောက်ပြပါတယ်။ကိုဗစ်ကိုတကယ်ထိတိယောက်ယောက်နှိမ်နှင်းခြင်းစေနာရှိရှိနဲ့လောက်ရမှန်မို့လို့တယ်သူတို့ဟာကစေနာလည်းမရှိတော့လောက်ရကလည်းမှန်မလာဘူးလေဘာပဲအကြောင်းပြတယ်လက်ရှိအနေအထားကသူတို့အာနာတီမြဲဖို့ရယ်သူတို့အာနာကိုအန်တုနေတဲ့လူတွေကိုသူတို့ဖိနှိပ်ဖို့ရယ်ဒီအကြောင်းပါပဲအဓိကကတော့မဟုတ်ပါဘူးကိုဗစ်ကိုကိုဗစ်ကြောင့်မလို့ဆိုအလကားလျှောက်ပြောနေတာကြီးကိုသူတို့
แต่ด้วยหนอมากองกองกูไปไหนลูล่ะหายเงาหน้ากูและหน้าอากูเนี่ยเต็มลาลาในตัวจอลาไปแม่เลยเอาช่วยยันยาริการ์ก้องสารเล็บไปไหนนามิวไม่ชิดีบาบูทีลูกชิ้นนี้มาสักกองสีฮะอาณาติเมียด้วยตูรูกูสั่งจีนตอนนั้นเนี่ยตูรูกูชิมเอาไหนกูไปอายุสั่งยาพี่ปีพี่ตูรูเอจูซีบ้าที่กันเนี่ยนามูรีกูรอเล่นลูชูท้าเซบ้าถ้าจำพี่ตูรูเนี่ยเนี่ยสักกองสีฮะทุกอย่างเนี่ยไม่หูตมยากูเลยสั่งจีนจ้าบูสนับจ้าลุงเอตูกาต้องสู้ไล่ป่าเลยเช่นพี่ตูรูจะน้องลุงเอจะน้องจะไปจ้องส่วนเนี่ยแล้วว่าตูรูวิญญาณไปว่าตูทุกอย่างหายหายไล่หน้าเสียมันรအခုကျွန်တော်တို့ရဲ့တည်အောင်ရဆိုရသည် NUD တာဖြစ်ပါတယ်အဲ့တော့ဒီစကားစားထုတ်ပြန်ထားရတဲ့မိန့်ဟုဆိုများကိုစန့်ကျင်ကြပါလို့ပြောနေပါ